လောက်ကစိတ်မပူရလေတဲ့ကစားပါစိုက်စားစားစိုက်မစားစားတောင်းမလောက်တင်းမလောက်ရောင်းတဲ့လောက်ရင်းတဲ့လောက်ကလည်းစရင်တွက်ခါမထားရင်းချက်စရာလားရေတဲကငါလိုက်မြမြပိုက်တာတခြားတော့ဘာမှမလုပ်တနေ့တနေ့လဲထုံးကျုံးနှုတ်ကောက်ဆိုင်နွားကြောင်ဒါမှမဟုတ်ထင်းခွဲရေခက်သမင်းစားပြီးတရေလောက်မိတ်ကျင်းလာရင်လည်းအညောင်းကြီးအညာပြေးရွာရိုးထွက်အလှအိမ်